ကျွန်တော်ဒီမှာ upper နဲ့ upper ကိစ္စပြီးပေါ့နော် upper ပြီးဆိုတော့ဒီ scaffold ထဲမှာကျွန်တော်ဘာထပ်ထည့်လို့ရသေးလဲဆိုတော့ upper ရှိရကျွန်တော် upper နဲ့ body နဲ့အကြောင်းပြပြမှာဖြစ်တဲ့အတွက် body အကြောင်းထပ်ပြောပြမယ်နော်အဲ့တော့နောက်တစ်ခုက body ဆိုတာကကျတော့ဘာလဲဆိုတော့ body ဆိုတာကဟိုဒီဒါကအပေါ် upper ပေါ့နော်အဲ့တော့အောက်မှာရှိနေမှာအရာလုံး body ပဲနော်အဲ့ body နဲ့ပတ်သက်တဲ့ဟာလို့အဲ့တော့အဲ့မှာ body ထည့်ခြင်းလဲဆိုရင်ပြောချင်တာဘာနဲ့တူတယ်လဲဆိုတော့ဟိုကျွန်တော်ဒီဟိုပါလေ HTML မှာရှိတဲ့ body လိုမျိုးပဲเนาะအဲ့လိုတော့မျိုးပဲအဲ့တော့ကျွန်တော်လည်းဒီမှာ body ဆိုတာရှိမယ်အဲ့တော့ body ထဲမှာကျွန်တော်ဘာထည့်လို့ရလဲဆိုတော့ကျွန်တော်ကဆန်ခုနကျွန်တော်ထည့်မဲ့စမ်းသားပေါ့เนาะအဲ့ဒီမှာစမ်းသားလို့ထည့်တဲ့ခါစမ်းသားเนาะတော့အဲ့ထက်မှာဘာတောင်းလဲဆိုတော့ widget ပဲတောင်းတာလေကျွန်တော်စမ်းသား widget ဖြစ်တဲ့အတွက်လုပ်ပေးလိုက်ပြီရတယ်เนาะအဲ့ပြောခုနကျွန်တော်စာသားလေးထည့်ပေးလိုက်ပြီရအဲ့တော့စာသားအဲ့လိုမျိုးတော့မထည့်မတော့ဘဲနဲ့ကျွန်တော်ဒီလိုပဲထည့်လိုက်တော့ဘာလဲဆိုတော့ touch ပြတယ်เนาะwhich or သူစံတာမှာ change ရှိအောင်ဆိုတော့ဘာလဲဆိုတော့ခုန txt touch နော် touch ဘာလဲဆိုတော့ဒီမှာကိုဝါပေါ့ဗျာဒီမှာရေးလိုက်တယ်နော်ပြီးရင်ကျွန်တော် run ရမလို့တခုပဲပိုက်တယ်ခဏစောင်းလိုက်ကိုဝါဆိုပြီးပေါ်လာဒါပဲနော်အဲ့တော့ကျွန်တော်အခုဒီမှာဘာလုပ်တာလဲဆိုတော့ body ထပ်ထည့်ပြရနော်ဒီခုနကကျွန်တော် scaffold တွေက body ထပ်ထည့်အဲ့တော့ body ထပ်ထည့်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့နောက်တစ်ခုကကျွန်တော်ဒီ center ကိုမသုံးတော့ဘူး center ကိုဘယ်လိုလုပ်မလဲဆိုတော့ဒီ body တူလို့ကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဒီ center ခဏ center ကိစ္စခဏမေးထားမယ်နော်မေးထားပြီးကျွန်တော်ဘာသွားမလဲဆို container အကြောင်းတော့နော် CUNTI container ဆိုတာပြောရင်တော့ပစ္စည်းထည့်တဲ့အရာပေါ့ဗျာ container ဆိုအထဲထဲမှာပစ္စည်းရှိအဲ့တော့အထဲထဲမှာဘာထည့်လို့ရတယ်လဲဆိုရင်သူက container ရောဒီမှာတော့ဘာအနေနဲ့သုံးလဲဆိုတော့ဟို box တွေ4000ခွက်တော့ပါတော့အဲ့လိုမျိုးလုပ်ချင်တယ်ဆိုသုံးတယ်နော်4000ခွက်တွေအပေါ်ကအုပ်တဲ့ပုံစံနဲ့သုံးတယ်အဲ့တော့ဒီမှာတော့ပါလဲဆိုတော့ width တွေ height တွေတောင်းတယ်နော်width တွေ height တွေတောင်းတယ်ပြီးတော့သူ့မှာဘာရှိမလဲဆိုတော့ chain ရှိမယ်ပြီးတော့ကာလာရှိမယ်နော်chain ရှိမယ်ကာလာရှိမယ်ဆိုတော့ကျွန်တော်ဒီ container ကို container ကျွန်တော်ကဘာလဲဆိုတော့ခုနကဘာလဲဆိုတော့ chain အနေနဲ့ကျွန်တော် touch ဆိုပြီးကျွန်တော်တခုထည့်လိုက် touch ဆိုပြီးတခုထည့်ပြီးတော့ရေးလိုက်ဘာဖြစ်သွားမှချက်ကြည့်နော်အဲ့ဒီမှာသူကနေဟိုးပေါ်တက်တာနော်ဟိုးပေါ်တက်ခဲ့တယ်အဲ့ဟိုးပေါ်တက်ခဲ့တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့အဲ့ container ရဲ့ container ကိုအရောက်မှာပေးကြည့်မယ်နော်ဘယ်လိုပြောလဲဆိုတော့ချက်ကြည့်အောင်color ပေးကြည့် color ကို CUR လို့က color ဆိုရဲ color ထဲမှာရှိတယ်ကျွန်တော်ဒီရောင်းလေးပြလိုက်မယ်နော်ပြီးပြီး chart run ကြည့်လိုက်သူက container ဘယ်လိုလုပ်လဲဆိုတော့ကျွန်တော် width တွေ height တွေမပေးဘူးဆိုတော့သူထဲမှာရှိရ chain ပေါ့နော်အဲ chain ရဲ့နေရာကိုယူသွားပြီပေါ့နော် okay သူထဲမှာ chain မရှိဘူးဆိုတော့ကျွန်တော် chain မရှိဘူးဆိုရင်ကျွန်တော်ဒါဆိုအပြည့်ယူသွားတယ်နော် chain ရှိရင် chain ရှိရဲ့နေရာကိုယူရ chain မရှိဘူးဆိုရင် chain ဟို chain မရှိဘူးဆိုအပြည့်ယူသွားတယ်ပေါ့ဗျာသူရဲ့ parent body ဗျာအဲ body အပြည့်နဲ့ပဲနေရာယူသွားတယ်နော်အဲ့တော့ကျွန်တော် chain ကလည်းပြထည့်လိုက် chain က txt tax နော်ဒါလည်းရေးပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ခုနဟာကို width တွေ height တွေပြလိုက် width 200 height 200အပြင်ကျွန်တော်လာကြည့်လိုက်အဲဆို width 200 height 200ပြတာအဲ့တော့width 200 height 200ရဲ့အတွင်းမှာစာသားပဲရောက်နေတယ်ဆိုတော့အပေါ်ဆုံးရောက်နေအဲ့တော့ဒီ container ရဲ့အတွင်းမှာ container ရဲ့အတွင်းထဲမှာပါဖြစ်ဆိုတော့ chain ဆိုတော့အဲ့တော့ဒီ text စာသားကျွန်တော်ဘာနဲ့ပြောင်းလဲခုနကကျွန်တော်ပြောတဲ့ center နဲ့ပြန်ပြီးအုပ်လိုက်ဆန္ဒပြပြီးဟိုလိုက်ဒီစာသားအတွက်ကိုကျွန်တော်ဘာလုပ်လဲမဆိုတော့ conscan ဒီမှာမခံပေါ်တော့မှာခံ see what last အဲ့ဆိုရင်ဒီမှာခံ see what last ပေါ်တော့မှာconvert to children chain အောက်ပုံကနေပြီးတော့constant ဆို modify ထည့်ပြီးပါရနော်ဟုတ်ပြီဒီတိုင်းလေးပဲလုပ်လိုက်ပါနော်အဲ့တော့ chain ကိုအောက်ဆုံးမှာထားလိုက်ပါအောက်ဆုံးမှာထားလိုက်တော့ဘာဖြစ်သွားလဲဆိုတော့ခုနဒီမှာ touch ကသူနေရာယူထားတဲ့ box လေးရဲ့အလယ်ကောင်ရောက်သွားတယ်နော်အဲ့မနော်အဲ့နေရာရောက်သွားအဲ့တော့ကျွန်တော်တို့ဒီမှာ width ကိုခုန300ပြလိုက်ဒါဆိုရင်300ဆိုရင်ဘာဖြစ်သွားလဲဆိုတော့အလဲကောင်ရောက်တာပေါ့နော်300ရဲ့အလဲကောင်ရောက်တာဟုတ်ပြီနော်အဲ့တော့ဟုတ်ပြီ
အဲ့ဆိုရင်ကျွန်တော်ဒီမှာခုနဘာလုပ်လို့ရမလဲဆိုတော့ container ကြီးကိုကျွန်တော်ဘာလာလို့ရတယ်ဆိုတော့ဒီမှာနောက်က decoration တွေပါတယ်ဆင်းလို့ရတယ်နော် decoration တွေအကြောင်းကျွန်တော်နောက်မှ widget တွေရေးနေထပ်ပြမယ်နော်အဲ့နောက်က pattern တွေကန်လို့ရတယ်ပြီး alignment တွေချိန်လို့ရတယ်နော်အတွင်းမှာ alignment တွေချိန်လို့ရပြီး constraint တွေလုပ်လို့ရတယ် constraint ဆိုတာအသေးကတ်ထားတယ်ပေါ့နော်အသေးတနေရာမှာအသေးကတ်ထားတယ်နော်အဲ့လိုမျိုးတွေလုပ်လို့ရတယ်နောက်က margin တွေကန်လို့ရတယ် transform တွေလုပ်လို့ရတယ်နော်ပြီးပါလဲဆိုတော့ဒါ chain နော်ဒါတော့သိပြီသား transform alignment တွေလုပ်လို့ရတယ်အဲ့တော့ဟုတ်ပြီအဲ့ဒါဆိုရင်အခုဒီမှာကျွန်တော်ဘာအကြောင်းပြောပြခဲ့တဲ့ဆိုတော့ container ဆိုတဲ့အကြောင်းပြောပြခဲ့တယ်နော် container ဆိုတဲ့ widget ကဘာလုပ်တာလဲဆိုတော့အပေါ်ကအခုံတစ်ခုအနေနဲ့လုပ်လို့တာကျွန်တော် pattern တွေပါဖန်တီးကြည့်ရဆိုရင် container နဲ့ဖန်တီးလို့ရတယ်နော်ရမှထင်တယ်ဆိုတော့ဒီ video သင်္ကန်းတော့ကျွန်တော်တူတူလေးပဲထားလိုက်မယ်အဲ့တော့ဒီ video ရပ်မယ်နော်